အားလုံးဝင်မင်္ဂလာပါအသက်40 fingerstyle tutorial အပိုင်း၄ရာနေပြန်နေကြိုဆိုပါရစေကျွန်တော်ကတော့ဖြိုးမော်ပါခင်ဗျပြီးခဲ့တဲ့အပိုင်း၃ဗီဒီယိုမကြည့်ရသေးဘူးဆိုရင်တော့ကျွန်တော်ဒီဗီဒီယိုရဲ့ description အောက်မှာချပေးထားတဲ့link ကနေလည်းဝင်ကြည့်လို့ရပါတယ်ခင်ဗျဗီဒီယိုဒီမစခင်မှာကျွန်တော်ရဲ့ channel မှာ fingerstyle guitar cover song နေနဲ့fingerstyle tutorial ရဲ့ video တွေကိုအပတ်စဉ်တင်ပေးသွားမှာဖြစ်တဲ့အတွက် channel ကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်သွားပြီးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျဆိုတော့ပြီးခဲ့တဲ့အပိုင်း၃မှာကျွန်တော်တို့ဒုတိယ chorus ပေါ့နော်ဒုတိယ chorus အထိပ်ပြီးသွားပြီဆိုတော့ဒီနားထိပ်ပြီးသွားပြီပေါ့နော် ပြီးပါပြီအဲ့ဒါအဲ့ဒီနာထိရောက်သွားပြီပေါ့နော်အဲ့ဟာပါလဲဆိုတော့ကျွန်တော်တို့โอเคအဲ့ဒီဘာကတီးရမှာအရင်လိုပဲဒီအပေါ်6ကျူးလွှတ်ကျူးရယ်ငါးကျူးနှစ်ကွက်ရယ်လေးကျူးနှစ်ကွက်အဲ့သုံးကျူးတို့ပြန်ဆွဲလိုက်မယ်ပြီးရင် ဆောက်ကျွလွတ်ကျွတီးမယ်ဆောက်ကျွလွတ်ကျွတီးပြီးရင်ကျွန်တော်တို့လက်တန်းလေးနဲ့ဆောက်ကျွလွတ်ကျွတီးပြီးလက်တန်းလေးအတီလေးညှို့လေးကွက်ကိုလာထောက်လိုက်မယ်ညှို့လေးကွက်ကိုထောက်ပြီးတီးလိုက်မယ်တီးပြီးတာနဲ့ဒီလိုစလိုက်ဆွဲလိုက်မယ်ညှို့လေးကွက်ကနေငါးကွက်ထိဟုတ်โอเคအဲ့ဒါဆိုရင်အေးပါဦးပြန်တီးမယ်ဆိုရင်ပြီးရင်နောက်တစ်ပါးကကြတော့โอเค နောက်ကွက်မြောက်ပေါ့နော်နောက်ကွက်နောက်ကွက်မြောက်မှာကျွန်တော်တို့ဒီလိုဘားကော့ပုံစံလက်ညှိုးလေးနဲ့ဒီကျူအားလုံးဖိလိုက်ပါနော်တီးရမှာတော့အပေါ်ငါးကျူးနှစ်ကွက်ရယ်တစ်ကျူးနှစ်ကွက်ရယ်အဲ့နှစ်ခုကိုဒီလိုပြန်ဆွဲလိုက်မယ်ပြီးရင်ဒီလိုဖိပြီးကနေဒီလက်သွေးကျွယ်ရယ်ကတုံးကျူးလေးကွက်ကိုလာထောက်လိုက်မယ်ဒီလက်သန်းကကြတော့ဒီနှစ်ကျူးလေးကွက်ကိုလာထောက်လိုက်မယ်နော်ဒီလိုပြ
ပြီးရင်၃ကျိုးလေးကိုပဲထပ်တည်မယ်နောက်တစ်ခုပြောမယ်ပြီးွားရင်ဒီ5ကျိုး2ကွက်ရယ်ဒီ3ကျိုး4ကွက်ရယ်အဲ့2ကျိုးအတူပြန်ဆွဲလိုက်မယ်ပြီးွားရင်ဆလပ်ပြန်မယ်ဆလပ်ပြန်ရင်လည်းဒီဟိုဟာဟိုဟာ2ကျိုး5ကွက်ပေါ့2ကျိုး5ကွက်ကိုထည့်အောင်တည်လိုက်အဲ့ချိန်မှာတခါတည်းအရင်ထုံးစံတိုင်းပဲကျွန်တော်တို့ဒီတစ်ကြိုးအောက်တစ်ကြိုးကိုလက်ညှိုးလေးနဲ့တူတူတင်ထားတဲ့အတွက်တစ်ကြိုးအောက်မှာမြုပ်လှုပ်ထားလိုက်။၃ကြိုးလည်းမြုပ်လှုပ်ထားလိုက်။အဲ့တော့အိမ်သားဝင်းကျင်ကိုရိုက်လိုက်တဲ့အခါမှာဒီ၅အဲ၂ကြိုး၅ကွက်တမ်းပဲထွက်မယ်။နော်။အဲ့တော့ slap ပြန်မယ်။ပြီးွားရင်၂ကြိုး9ကွက်ကိုတီးမယ်။နော်အဲ့တော့ဒီလိုဖြစ်အောင်မယ်။ Okay ဒါဆိုအိမ်ဘာကိုပြန်တီးပြမယ်ဆိုရင်ပြီးနောက်တစ်ပါးကြတော့ Okay အဲ့ဒါကြတော့ဒီရမှာအပေါ်6ကျိုးလွှတ်ကျိုးရယ်အာ3ကျိုး4ကွက်ရယ်2ကျိုး5ကွက်ရယ်1ကျိုး4ကွက်ရယ် D chord ပုံစံပါနော်ဒီလိုဒီမှာ D ဒီမှာဆို D ကိုင်းတယ်အဲ့ဒါနေဒီလိုတစ်ကွက်ကြော်လိုက်တော့ဒါ E ဖြစ်သွားတယ်အပေါ်6ကျိုး base က6ကျိုးလွှတ်ကျိုးနဲ့တီးရမယ်အဲ့လိုဆွဲလိုက်မယ်ပြီးရင် slap ပြိုင်မယ်slap ပြန်နေဒီ3ကျိုး4ကွက်ကိုထည့်အောင်တီးမယ်ပြီးွားရင်3ကျိုး4ကွက်ကိုထည့်မယ်အဲ့တော့ဒီလိုပြောင်းအောင်မယ်ပြီးွားရင်ဒီ6ကျိုး1ကျိုးရဲ့ဒီ3ကျိုး4ကွက်ရဲ့အဲ့2ကျိုးအတူတူပြန်ဆွဲလိုက်မယ်ပြီးရင် slap ပြန်မယ် slap ပြန်နေဒီခုနဒီလိုဒီကော့ပုံစံကိုင်းထားတယ်လက်ကလေးကိုလှုပ်လိုက်ဒီ1ကျိုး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 ထည့်အောင်တီးလိုက်မယ်เนาะအဲ့တော့ဒီလိုပြောင်းအောင်မယ်Okay, that's when A bar will be in piano, so Okay, B bar in. Now the bar. Okay, that. D yama, D, or, Maju, Luju. Maju, Luju, eh? D, Tichu, Kugwe. In the Kugwe, you'll be in Swalame. Let them appear, no? D, Tichu, Kugwe, let them appear. လို့လည်းရတယ်ကျွန်တော်ကတော့ဟိုဘယ်လိုတီးလဲဆိုတော့ဒီတကယ်က A chord ပေါ့နော် A chord ထဲမှာ A ထဲမှာတီးတဲ့အတွက်ကျွန်တော်ကဒီ A chord ပုံစံဖြစ်အောင်အတူတူလေးလာကိုင်းလိုက်တယ်ဒါမှမဟုတ်ဘူးဆိုရင်ဒီအပေါ်ကျိုးတွေထိသွားရယ်အ
tan chang yi thot daw ma su de twa chuna dilo lo dai de di di wa tong ju 6 kwet ye 2 ju 5 kwet ye ba phi lai de phi pi lo de prathama ga raw di ya ma di 5 ju 6 ju ye 1 ju 9 kwet ye lo bian swai lai me pi slap ya yin de di di 1 ju 9 kwet o thi yaung di ya ma slap ya me 1 ju 9 kwet o thi yaung di me pi 1 ju 9 kwet o thi me a ka jaw 1 ju 9 kwet o di slap ya yin de chin ma မထိပဲနဲ့တခြားကျိုးတော့ထိရင်အတန်ကြောင်ကြီးထွက်မှာဆိုလို့အတွက်ကျွန်တော်ဒီအီကော့အီကော့ပုံစံဖြစ်အောင်ဒီနှစ်ချောင်းနဲ့လာကန်နေတာပေါ့နော်ဒါမှမဟုတ်ဒီလိုအပေါ်နှစ်ကျိုးအမြုပ်ထားခြင်းလည်းရတယ်အဲ့ခါကျတော့အတန်ဆက်စတိန်ထွက်တဲ့ဟာတိတ်မလှဘူးပေါ့နော်ဒီလိုလေးရပို့ပြီးတော့အဆင်ပြေပြီးတော့ရင်တိကျိုးဟိုဟာ ခုနှစ်ကွက်တိကျခုနှစ်ကွက်ရဲ့အပေါ်6ကျိုးလွှတ်ကျိုးရဲ့အင်းနှစ်ကျိုးလွှတ်ပြန်ဆွဲလိုက်မယ်ပြီးရင်ဆလပ်ပြိုင်မယ်ဆလပ်ပြိုင်နေတဲ့ဒီကျွန်တော်ဒီဒီပေါ့နော်ဒီခုနက E ပေါ့နော်ဒီလိုလိုလိုလာဒီ E ကော့ကိုပဲကျွန်တော်ဒီလိုကိုင်းလိုက်တယ်ဒီဟို ဒီလက်ညှိုးဖိထားတာကိုလွှတ်လိုက်မယ်တိကျိုးလွှတ်ကျိုးဒီမယ်အဲ့တော့ဒီလိုဖြစ်အောင်မယ်โอเคအဲ့ဒါဆိုအေးပါအောင်ပြန်ပြောမယ်ဆိုရင်ပြီးွားရင်နောက်တစ်ပါးကဲအဲ့ဒါဘာလဲဆိုတော့ဒီဟိုဟာဒီနှစ်ကွက်မြောက်မှာပဲဒီလိုပဲဘားကိုပုံစံဖိလိုက်တီးရမှာ 5 ကျိုးနှစ်ွက်ရဲ့အောက်ကတိကျိုးနှစ်ွက်ရဲ့အနှစ်ကိုလိုပြန်ဆွဲလိုက်မယ်ပြီးွားရင်ဒီလက်နှစ်ချောင်းဒီလက်သွေးရဲ့နဲ့လက်သွေးရဲ့ဒီသုံးကျိုးလေးွက်မှာလာတင်လိုက်ဒီလက်ခက်လေအဲ sorry လက်သန်းကကြတော့ဒီအနှစ်ကျိုးလေးွက်မှာလာဖိလိုက်ဘာလို့ဘီကော့ပုံစံဖြစ်တော့ပြီးရင် ပြီးွားရင်ဒီ5ကျိုးနှစ်ွက်ရဲ့အဲနှစ်ကျိုးလေးွက်ရဲ့အဲနှစ်ကျိုးပြန်ဆွဲလိုက်ကျွန်တော်ကဒီ5ကျိုးနှစ်ွက်ကိုလက်ညှိုးနဲ့ဖိတယ်ဒီနှစ်ကျိုးလေးွက်နှစ်ကျိုးလေးွက်ကိုလက်သန်းနဲ့ဖိလိုက်တယ်အဲနှစ်ကျိုးတို့ပြန်ဆွဲလိုက်မယ်ပြီးွားရင်ဒီနှစ်ကျိုးနှစ်ွက်ကိုလာဒီမှာနှစ်ကျိုးနှစ်ွက်ပေါ့အဲ့ဒါဒီလိုဖြစ်အောင်မယ်ပြီးရင် ສະແລບຍາມສະແລບຍາຍໃນດີ2ຈູ້ຫຼຸດຈູ້ອູ້ທີ່ອອກດີແມ່ເອີ້ດີລູພິວ່າແມ່ໂອເຄອັນໂຕເດບາອໍເຄອັນດາບາເລຊືອິນດີອໍອໍ6ຈູ້ຫຼຸດຈູ້ຍະດີອໍຕິຈູ້ຄົນະກ່ອຍຕິຈູ້ຄົນະກ່ອຍຈົນລະຕັນລີ້ແນ່ພີ້ໄດ້ແດ່ອີ່ນະຈູ້ດູປ່ຽນຊ່ວຍໄດ້ແມ່ ပြီးရင်ခုနတိုင်းပဲဆလပ်ပြိုင်ပဲဆလပ်ပြိုင်နဲ့ဒီတိကျိုးဟို၄ခွက်ကိုထိအောင်ဒီမယ်ဒီကဒီလို e god ပုံစံဒီလို ကိုင်း လိုက်ပါနော်ပြီးရင်လွှတ်ကျိုးတိကျိုးလွှတ်ကျိုးဒီမယ်ပြီးရင်ဒီဟို၅ကျိုးနှစ်ခွက်ရဲ့အဲတိကျိုးနှစ်ခွက်ရဲ့အဲ့နှစ်ကျိုးတို့ပြန်ဆွဲလိုက်မယ်ပြီးရင်ဆလပ်ပြိုင်မယ် ສະແລບໃຫຍ່ນະດີຕິຈູຫນຶກກွက်ໂອທີ່ອອກດີແມ່ເອົາໂອເຄລະສູ່ອີ່ບາບໍ່ປ່ຽນປ່ຽນມາຊື່ເນາະຕໍ່ບາຈາລະໂອເຄລະຈາລະດີຕີ້ຍາມາຕີ້ຍາມາດີໂອຕິຈູ 4 ຕິຈູ4ກွက်ກູອທີ່ອອງດີແມ່ທົ່ງຊະໄດແມ່ອະກົງຕະຊາຈູດີກົງລົງມາອ້າລົງມິຫຼຸດຖ້າໄລອອກກະອອກກະຕິຈູ4ຫນຶ່ງຈູແລມິຫຼຸດຖ້າອະປໍວ່າລີຈູແລມິຫຼຸດຖ້າດາສອຍອະດີອັດຕັນດີມາປາລະດູມິຫຼຸດຖ້າຊໍຕິນຖ້າລະບໍນໍແລະຄລີນແລດູທີ່ອອງລີຕິນຖ້າລະປີ້ຍສະແລບໃຫຍ່ແມ່ສະແລບໃຫຍ່ນະອະມຽນບໍນໍດີຫົວຕົງຈູຫົວ6ກွက်ກູຕີໄລແມ່ປີ້ຍດີ
ဟိုဟာ32ကျိုး4ကိုတီးမယ်အဲ့တော့ဒီလိုဖြစ်အောင်မယ် slap ပြိုင်မယ်3ကျိုး4ကိုထီအောင်တီးမယ်ပြီးရင်ဒီ3ကျိုး6ကိုတီးမယ်ပြီးရင်2ကျိုး4ကိုတီးမယ်နော်အဲ့တော့ဒီလိုဖြစ်အောင်မယ်ပြီးရင်ဒီဟိုဟာ2ကျိုး4ကိုရဲ့ဒီ6ကျိုးလွတ်ကျိုးရဲ့ကိုဒီလိုပြန်ဆွဲလိုက်မယ်အဲ့တလုံးဒီမဲ့ပြီးရင်နောက်တလုံးအားဒီဟိုဟာ2ကျိုး9ကိုဒီမဲ့အဲ့တော့ဒီလိုဖြစ်အောင်မယ်ပြီးရင် slap ပြရမယ် slap ပြရင်လည်းဒီ2ကျိုး9ကိုထည့်အောင်ဒီမဲ့ဒီပြီးရအောင်လည်းအဲ့လို slap ပြပြီးတီးလိုက်ပြီးရတယ်သူတို့2ကျိုး9ကိုကနေပြီးတော့9ကွက်ထီကို slap ဆွဲလိုက်မယ်အဲ့ဆိုအိပါကိုပြန်ဒီမဲ့ဆိုရင်အဲ့လိုဖြစ်အောင်ပြီးနောက်တစ်ပါးက Okay အဲ့ဒါဗာလဲဆိုရင်6ကျိုးလွတ်ကျိုးရယ်ဒီ1ကျိုး9ကွက်ရယ်အဲ့ဒီ1ကျိုးတို့ပြန်ဆွဲမယ်ပြီးထုတ်ဆက်နိုင်ခုနအတိုင်းပဲဟိုအရှိမပါခဲ့တဲ့အတိုင်းပဲ slap ပြမယ် slap ပြရင်ဒီ1ကျိုး4ကွက်ကိုထည့်အောင်တီးမယ်ပြီးရင်1ကျိုးလွတ်ကျိုးတီးမယ်အဲ့တော့ဒီလိုဖြစ်အောင်မယ် sorry ပြီးွားရင်ဒီ5ကျိုး2ကွက်ရဲ1ကျိုး2ကွက်ရဲအဲ့2ကျိုးတို့ပြန်ဆွဲလိုက်မယ်ပြီး slap ပြမယ် slap ပြရင်လည်းဒီ1ကျိုး4ကွက်ကိုထည့်အောင်တီးမယ်နော်ပြီးတော့ဒီ1ကျိုး4ကွက်ကျွန်လက်သန်းနဲ့ဖိထားရတယ်ဗျာဒီလွတ်လိုက်ဟော1ကျိုး2ကွက်ကိုတီးမယ်အဲ့တော့ဒီလိုဖြစ်အောင်မယ် Okay အဲ့ဒါဆိုအေးပေါ့မြန်တီးမယ်ဆိုရင်ပြီးရောင်းနောက်တစ်ပါးကโอเคအဲ့ဒါကတီးရမှာ6ကျိုးလွတ်ကျိုးရဲ1ကျိုးလွတ်ကျိုးရဲအဲ့2ကျိုးတို့ပြန်ဆွဲလိုက်မယ်ပြီးရောင်း slap ပြရမယ် slap ပြရပြီးတော့ဒီ3ကျိုး4ကိုထည့်အောင်ဒီမယ်ပြီးရောင်း3ကျိုး6ကိုဒီမယ်အဲ့ဒါဒီဖြစ်မယ်ပြီးရောင်းဒီ6ကျိုးလွတ်ကျိုးရဲ2ကျိုး4ကိုအဲ့2ကျိုးတို့ပြန်ဆွဲလိုက်မယ်ပြီးတော့1ကျိုးsorry 2ကျိုး9ကိုကိုတီးမယ်ပြီးရင် slap ပြရမယ် slap ပြရင်လည်းဒီ1ကျိုး9ကိုကိုထီအောင်တီးမယ်အဲ့တော့ဒီလိုဖြစ်အောင်မယ်ပြီးတော့ဒီ1ကျိုး6ကိုကိုပြန်လာတီးမယ်အဲ့တော့အိဘာဒီလိုဖြစ်အောင်မယ် Okay ပြီးတော့နောက်တစ်ပါးကโอเคအဲ့ဒါတီးရမှာဒီ5ကျိုးဟော2ကွက်ရယ်ဒီ3ကျိုး4ကွက်ရယ်ဒီဟော1ကျိုး2ကွက်ရယ်1ကျိုး2ကွက်တော့ကျွန်တော်ဒီလိုဘာကော့ဖိလိုက်တဲ့အတွက်တခါရပါပြီးသားပါเนาะအဲ့တော့တီးရမှာ5ကျိုး2ကွက်ရယ်3ကျိုး4ကွက်ရယ်1ကျိုး2ကွက်ရယ်အဲ့3ကျိုးကိုဒီလိုပြန်ဆွဲလိုက်ပြီးတော့ယကင်ရင်တော့ဒီလိုကင်ထားလိုက်ပါเนาะဒီအောင်ဘာကော့ပုံစံဖိထားလိုက်ဒီလက်တွေ့ရဒီဟို4ကျိုး4ကွက်ကိုလာထောင်းမယ်ဒီလက်တန်းကကြတော့ဒီ3ကျိုး4ကွက်ကိုလာထောင်းမယ်ပြီးတော့ slap ပြရမယ် slap ပြရင်လည်းဒီ4ကျိုး4ကွက်ကိုထည့်အောင်တီးမယ်ပြီးရင်4ကျိုး4ကွက်ကိုထပ်တီးမယ်ပြီးတော့ဒီ5ကျိုး2ကွက်ရဲ့ဒီ4ကျိုး4ကွက်ရဲ့ကိုအဲ့2ကျိုးတို့ပြန်ဆွဲလိုက်ပြီးရင် slap ပြရမယ် slap ပြရင်လည်းဒီ4ကျိုး2ကွက်ကိုထည့်အောင်တီးမယ်ပြန်4ကျိုး4ကွက်ကိုလာတီးမယ်အဲ့ဒါဒီလိုဖြောပါမယ်နော်အဲ့ဒါ chorus ပေါ့နော်ဒုတိယ chorus ပဲအဲ့တော့ဒုတိယ chorus ဆိုတော့ကျွန်တော်ပထမဒီဗီဒီယိုအပိုင်းသုံးမှာပါပြီးသားဆိုတော့ကျွန်တော်သေချာမရှင်းပြတော့ဘူးဗီဒီယိုရှေ့ွားမှာဆိုလို့ကျွန်တော်အနေပဲပြန်တီးပြလိုက်မယ်နော်အဲ့တော့ဒီနားလေးပဲ꿰ရွာတာဒီဆွဲတဲ့ B chord နေရာမှာဆွဲတဲ့ဟာလေးပဲโอเคပြီးွားရင်ဒီရောက်ွားပြီเนาะဒီအဲ့ဒါကဘာလဲဆိုတော့ဒီအိပ်ဘားကိုပြမယ်ဆိုရင်โอเคအဲ့ဒါက6ကျိုးလွတ်ကျိုးရယ်
the chorus ဒီဒုတိယ chorus ကိုနောက်တစ်ခါထပ်တီးပြီးတော့အေးဒုတိယ chorus ရဲ့အဆုံးပေါ့နော်ဒါ Okay အဲ့ဒါဒီ6ကျိုးလွှတ်ကျိုးရဲ့ဒီ5ကျိုး2ကွက်ရဲ့4ကျိုး2ကွက်ရဲ့အဲ့3ကျိုးအတူတူပြန်ဆွဲမယ်ပြီးရင် slap ပြန်မယ် slap ပြန်ရင်လည်းဒီ3ကျိုးနဲ့2ကျိုးဝင်းကျင်ကိုတိောက်တီးမယ်ပြီးရင်ဒီ6ကျိုး6ကျိုးဒီဘက်ကမဲဘက်လက်ကဒီ E chord ပုံစံကိုင်းထားမယ်ဒီဒီရမှာ6ကျို5ကျို4ကျို3ကျို2ကျိုအဲ့အားလုံးကိုဒီလိုဆွဲချလိုက်ဆွဲချပြီးချင်းချင်းပြေပြန်ဖားလိုက်နော်အဲ့တော့ဒီလိုဖြောင်းမယ်ပြီးရတဲ့ဒီ5ကျို2ကျိုကိုတီးမယ်5ကျို2ကျိုကိုတီးမယ်ပြီးရင်အဲ့ဒါလည်းကျွန်တော်အပိုင်းတက်မှာပါပြီးသားပါเนาะဒီပထမဆုံးစလာတဲ့ verse ကိုပြန်တီးတာအဲ့တော့လေကျွန်တော်ဟိုဟာမရှင်းပြတော့ဘူးနော်ဗီဒီယိုရှေ့သွားမှာဆိုတဲ့အတွက်ဆိုတဲ့အတွက်ပေါ့နော်အဲဒီအပိုင်း1ကိုဗီဒီယိုလည်းမကြည့်ရသေးဘူးဆိုရင်ကျွန်တော် description အောက်မှာ link ချပေးထားတယ်အဲ့အနေနဲ့ဝင်ကြည့်လို့ရပါတယ်ဗျာဆိုတော့အဲ့ဒါကိုကျွန်တော်အနေနဲ့တီးပြပါမယ်နော်အဲ့တော့ဒီ chorus ဒုတိယ chorus ကို solo ပြီးတော့ထပ်တီးပြီးတော့အဲ့ဒုတိယ chorus အဆုံးနာကနေကျွန်တော်ပြန်တီးပြမယ်နော်ဒီခါကျတော့အဲ့ဒါပထမ chorus မှာတော့ဒီလိုသွားတယ်အခုကျတော့အဲ့ဒီနေရာလေးပဲချိန်ပါမယ်နော်အဲ့ကျွန်တော်ဒီ slap harmony ပေါ့နော်ဒီဘက်က e chord ပုံစံခြိုင်းထားမယ် e chord ပုံစံခြိုင်းထားတယ်ဒီ12ကွက်ရဲ့12ကွက်ကိုဒီ1ကျိုး2ကျိုးဝင်းကျင်လောက်ရိုက်လိုက်မယ်ရလမယ်ပြီးရင်ဒီဘက် B chord ပဲဘက်လက် B chord ပုံစံကိုင်းမယ်ဒီ12 13 14 15 16အဲ့16ကွက်ကိုရိုက်မယ်အဲ့တစ်ချက်စီပဲပြီးရင်ဒီဘက် E chord ပုံစံကိုင်းပြီးတော့ဒီဟိုဒီ1ကျို2ကျိုးရဲ့ဒီ12ကွက်မြောက်ဝင်းကျင်ကိုထပ်ဖြဲလိုက်မယ်နော်အဲ့တော့ကြည့်ပြအောင်မယ်โอเคအဲ့လိုမတီးကျင်ဘူးဆိုရင်ဒီလို chord ပဲပေါ့တကယ်ဒီ E chord ကိုဒီ6ကျို2ကျိုးရဲ့ဒီအောက်က3 2 1အဲ့ကျိုးအားလုံးလို့ဆွဲလိုက်ပြီးဒီဘက် B chord ပုံစံကိုင်းတီးရမှာ5 4 3 2လို့ပြန်ဆွဲအဲ့တော့ဒီလိုအဲ့လိုလဲရနော်ကျွန်တော်ကတော့ဒီလိုတီးကြတာပေါ့နော်โอเคပြီးသွားရင် ending ပေါ့နော် ending ကကျွန်တော်တို့အရှိဆုံးမှလာတဲ့ဟိုဟာ intro နဲ့အတူတူပဲအဲ့ဒါလည်းအပိုင်းတင်မှာပါပြီးသားပဲပေါ့နော်သူကလည်းတနေရာပဲပြောင်းသွားတာအစအစအချင်းဆိုရင်အစမှာကြတော့အဲ့လိုတီးခဲ့တယ်ဒီအခုနောက်ဆုံးမှာကြတော့ဒီနှစ်ကျိုးဟာမိုနစ်မပါတော့ဘူးเนาะအဲ့တော့အဲ့ဟာကိုပြန်တီးပြမယ်เนาะအဲ့ဒါပါလဲဆိုဒီဟို6ကျိုး9ကွက်မြောက်ကိုလက်ညှိုးနဲ့ဖိလိုက်ပြီးရင်3ကျိုးရဲ့ဒီ12ကွက်ရဲ့ဒီဘားဒန်လေးပေါ်မှာလက်တန်းလေးတင်လိုက်ဟာမိုနစ်ပေါ့နော်ပြီးရင်6ကျိုး9ကျိုးနဲ့ဒီအဝ1ကျိုး12ကွက်ဒီဘားဒန်လေးပေါ်မှာလက်တန်းလေးတင်လိုက်เนาะအဲ့တော့အတူပြောမယ်โอเคဒါပဲပေါ့နော်ဒါဆိုရင်အားလုံးပြီးသွားပြီပေါ့နော်ဒီတစ်ချက်ကအားလုံးပြီးသွားပြီဆိုတော့အားလုံးလည်းဟိုဒီတစ်ချက်ကိုလိုက်ပြီးလို့အဆင်ပြေကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်နောက်ထပ် tutorial တွေနောက်ထပ် fingerstyle cover song တွေကိုကျွန်တော်ရဲ့ video မှာတင်ပေးတော့မှာဖြစ်တဲ့အတွက် channel ကို subscribe လုပ်ရသေးဆိုရင် subscribe လုပ်သွားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်လည်တွေ့ဆုံကြပါမယ်ခင်ဗျ